ปฐมาซงป้องรู้ตะจาหมู่เลยโหลบาเมดิตะจาหมู่เลยโหสกาฉะไปอ่ะบาเมอะเกยล้วยตะจาหมู่โหไม่ရှိอูเวลุไม่อยากบุซอยินตะจาดิต้องหนีจาตะจาโหเวปะลิ้นเนี่ยจိတ်ပြီးတော့ပဲဖြစ်ဖြစ်အမုတ်ကြိတ်ဆက်နဲ့ကြိတ်ပြီးတော့ဖြစ်ဖြစ်ต้องรู้อ่ะပါတယ်ပြင်းတကြားကိုဒီဘန်းပေါ်မှာပြင်းပြန်လေးဖြစ်အောင်ဖြတ်မိပါတကြားလေးတွေဘန်းပေါ်မှာအလုံးပြန့်သွားပြီဆိုရင်ဒုတိယပေါက်တို့လိုမှာကဒီလိုရေကွက်ပေါ့နော်ဖင်ဘက်ကလုံးဝညီညာပြီးပြန့်ပြူးနေတဲ့ရေကွက်လိုပါမယ်ခွက်ရွယ်စားတော့ကိုလော်လီပေါက်လုံးချင်တဲ့ size အရွယ်စားမျိုးတုံးလို့ရပါတယ်ခွက်ရဲ့ဖင်ပိုင်းကိုအသုံးပြုပြီးတကြားပေါ်မှာကိုလိုချင်တဲ့အထူပေါ့နော်ကိုသုံးမဲ့ဒုတ်တန်အရွယ်အစားမျိုးအရာပေးပါရှင်တေချာရွေးချယ်ရမှာတော့ဒီလိုမျိုးဖင်ပိုင်းကညီညာပြန့်မျိုးနေရပါမယ်ပြီးသွားရင်တော့ကိုအသုံးပြုမဲ့ဒုတ်တန်လေးကိုကိုအရာပေးထားတဲ့အဝိုင်းကွက်လေးထဲကိုနှစ်ပေးရပါမယ်ဒုတ်တံမြုပ်လောက်တဲ့ထိနှစ်ပေးပါဒီအရာရဲ့ဟိုးအောက်ထိလဲမကျသွားအောင်တော့တတိပြုပေးပါရှင်အကယ်၍ကို့မှာလော်လီပော့လောက်တဲ့အတန်းပိုင်လုံးလေးမရှိဘူးဆိုရင်လဲတူရို့ဝါချောင်းလေးတို့ဖြင့်အစားထိုးပေးပြုလုပ်လို့ရပါတယ်ရှင်ပြီးလျင်အိုးတလုံးထဲကိုနိုးစီဘူးနဲ့ချိန်လင်းရေက3ပုံ2ပုံထည့်ပေးရပါမယ်ရှင်ရေကိုအနည်းငယ်ပူလာအောင်မီးပွင့်ပေးပါပြီးရင်တကြားကနိုးစီပူနှင်းတပူပါရှင်တကြားကိုရေထဲပျော်ဝင်သွားအောင်အရင်ဆုံးကြိုပါမယ်တကြားနည်းငယ်ပျော်ဝင်သွားပြီဆိုရင်နောက်ထပ်အသုံးပြုရမှာကတော့ကက်စီနေပါတကြားအလုံးတွေလုတ်တဲ့အခါမှာမပမဖြစ်ပါဝင်ရမယ်ပါဝင်ပစ္စည်းတစ်မျိုးပါရှင်ကက်စီနေချိုးကရေနဲ့အချိုးတူပါတယ်နိုးစီဘူးနဲ့ချိန်လင်း3ပုံ2ပုံထည့်ပေးရပါမယ်ရှင်ကက်စီနေဝယ်ယူလို့လင် Key Bakery Page တို့မဟုတ်၎င်းဖုန်းနံပါတ်တို့ဆက်သွယ်၍မှာယူလို့ရပါတယ်ရှင်ရေလဲထည့်ပြီးပြီးတကြားလဲထည့်ပြီးပြီးကက်စီနေလဲထည့်ပြီးပြီးဆိုရင်စတင်ပြီးစူပွက်လာအောင်မှွေပေးရပါမယ်အလွန်စူပွက်လာရင်မီးလျှော့ပေးပါအကယ်၍မိမနိုင်ဘူးဆိုရင်ဒီအိုးလေးကိုနည်းနည်းလောက်အပေါ်မှပေးပါအရန်စုပွက်လာလို့မိမိမိပိတ်ဖို့မနိုင်တော့ဘူးဆိုရင်ပေါ့နော်ဟောပပောင်းလဲအကျွမ်းကျင်တော့မဟုတ်ပင်မဲ့အိမ်ကအရင်တော့ကတရားလုံးလုပ်ခဲ့တော့ဒီလိုမျိုးမျက်လုံးနဲ့မြင်ထားခဲ့ရရင်ရှိတော့ဘောက်လဲပြန်ပြောပြရပါတကြားလုံးချိုချင်းဆိုတဲ့အတိုင်းအချင်းတက်နည်းနည်းလို့လို့ဒီရှာလကရည်နဲ့ဒီဒဲအိုးဘေးတွေကိုနည်းနည်းလောက်လိုက်တုပ်ပေးပါတယ်ရှာလကရည်နဲ့ဒီလိုနည်းနည်းဘေးကိုတုပ်ပေးခြင်းအားဖြင့်လဲဂျိုးတူးတာကိုဟိုရော့စီရယ်ပေါ့နော်ပြပြခဲခဲလေးဖြစ်လာတဲ့ဒီကြိုပေးရပါမယ်အဲဒီဂရီနဲ့ချိန်လင်း150 180ဒီဂရီစင်တီဂရိတ်လောက်ဆိုရင်အဲရလူနီပါရှိပြီပေါ့နော်အဲ့ချိန်လောက်ကြရင်ပေါ့လို့အဲ့လိုမျိုးကိုလိုချင်တဲ့အနက်အရသာကိုထည့်လို့ရပါတယ်လုပ်ငန်းဖြစ်လုပ်ချင်သူများဒီနေရာမှာအချင်းမှုတ်တို့အဲနန့်တို့အယောင်တို့ထည့်ပေးရပါမယ်ဘောအောင်ဖေတို့တရားလုံးလုတ်ခဲ့တော့ဟာဆိုရင်တော့သူတို့က290ဒီဂရီစင်တီဂရိတ်လောက်ထိကြိုပေးရလို့ပြောပါတယ်ဒါကတော့ဆက်ယုံနဲ့လုတ်တဲ့လုပ်ငန်းရှင်တွေအတွက်ပေါ့နော်သို့တော့ရခင်မီယိုဖလာနီးနဲ့လည်းစမ်းသပ်လို့ရပါတယ်ဒီလိုရေခွက်တစ်ခုတည်းကိုမိမိကြိုထားတဲ့ဒီတရားရေလေးထည့်ကြည့်ပါထည့်ကြည့်လို့ကန်ကြီးလိုခဲသွားပြီဆိုရင်အဲဒါတော်တော်ရနေပါပြီတကြားလုံးကဲတို့ကျွတ်နေပြီဆိုရင်ဒါကိုလိုချင်တဲ့အနံ့အယောင်အရသာကိုထည့်လို့ရပါပြီပေါကတော့ဒီနေ့ဒီကွင်းကအချိုရည်ဖြစ်တဲ့လိမ္မော်ရည်ကိုသုံးပါတယ်သူ့ကိုဇပွဲတင်စွန်းနဲ့နှစ်စွန်းထည့်ပေးပါတယ်
ป้องน้องดีตะพักกะย้ายตะพักกะลุบย่ายเองเนะลุบไล่ตาเนเนะโหโจเจ๋งเนเนะมะยาตบาระเอโทจองยองเนเนะยินเนะบ่เนาะดีละမျိုးจูပြီးသွားပြီဆိုရင်မီးပိတ်ပြီးတော့ဒီအပြင်ဘက်မှာ10မိနစ်လောက်ໝွေပေးပါအမြုပ်တွေမထလာအောင်ပေါ့เนาะအမြုပ်တွေညော့သွားအောင်ဒီလိုໝွေပေးရမယ်ပေါ့အမြုပ်ကသွားဆဆချင်းจูပြီးအမြုပ်ထနေရဆိုတော့လေဒီလိုမျိုးအမြုပ်တွေပျောက်သွားအောင်များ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 ໝွေပေးပါမီးမပါဘဲနဲ့ပေါ့เนาะเนเน่ลีเนเน่ลีเอซาปิゅลาบีโซลิยบาวโรคุณันโรอาปုံซันฉะทาเดดีโลမျိုးကိုလိုဂျင်เนี่ยปုံซันเทโอเทလိုရပါဘီအရင်တော့မအီးသွားပါဘူးเนาะဒီလိုမျိုးပျော့ပြီးရောအရင်နေထားမှာ तू อ่ะဒီလိုမိုခွက်เทโอเทရပါမယ်ရခင်မီယိုဖလာနီးเนี่ยဆိုရင်เนาะ तू ရဲ့မိုခွက်ကိုစီတုပ်ပြီးတော့လောက်ကြတာဗောเนาะရခုခက်มาတော့ဟိုဒီလိုမျိုးစက်ယုံကြီးနေလောက်နေကြပါဘီဒီတကြားလုံးပုံမှာဒီလက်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 လေးတွေပလဲလေးတွေကိုကြိုက်တဲ့decoration တင်လို့ရတယ်ပေါ့နော်ကိုက lollipop လုပ်มาဖြစ်တဲ့အတွက်လက်လက်လေးဆိုရင်လည်းပိုကောင်းတာပေါ့နော်ဒီလိုတကြားအမှုတ်ပုံမှာပုံဖော်တဲ့နေရာကြတော့ဒီလိုကိုကိုကိုအိမ်မှာပဲလှူစားတာဖြစ်ဖြစ်လက်ဆောင်ပေးဖို့တစ်ခုနှစ်ခုလှူစားတာဖြစ်ဖြစ်အတွက်ပဲတင့်တော်ပါတယ်ဒီတကြားတွေတော့ပြီးရင်စကားစစ်ပြီးပြန်သုံးလို့ရပါတယ်ဒါကတော့နောက်ဆုံးအိုးမှာကျန်ခဲ့တဲ့ဟာလေးကိုပေါက်ချစ်ထုတ်တာပါဒါကအရန်ပူပါတယ်ပေါက်ကတော့ကင်နေကြဖြစ်တဲ့အတွက်ဟိုရိုးနေပြီပေါ့နော်ဒီဟာကတော့ပေါက်စီတုပ်ပြီးပကံတပကံထဲမှာစီတုပ်ပြီးရောထည့်ထားပြီးရောအခုဒါစီနဲ့အဲပေါက်နည်းနည်းလေးပုံဖော်ပါပါအဲဒါပူနေလဲနှမျောစရာကြီးပေါ့နော်အကယ်၍ခုနတကြားအမှုတ်ပေါ်မှာမိုနဲ့မတုံးချင်ဘူးဆိုရင်လည်းဒီနေထားမှာဒုတ်ထိုးပြီးတော့လုံးလိုက်လည်းရပါတယ်အဲဒါကတော့ပြော့နေတော့မှမြေမြပေါက်ကကြီးနဲ့ညှက်ပြီးတော့တကြားလုံးစတိုင်ပေါ့နော်ဒါရိုးရိုးတန်တန်အိမ်စားတကြားလုံးစတိုင်လေးလောက်တာပါပေါက်တတိထပ်ပေးပါစေဒီနေရာမှာအရန်ပူပါတယ်အားလုံးမကိုင်းနိုင်ရင်လက်အိတ်လေးနဲ့ကင်ပေးပါလက်အိတ်ကိုစီးတုပ်ပြီးကင်ပေးပေါ့နော်အဲဒါတစ်ခုနဲ့တစ်ခုလဲကတ်သွားတက်လို့ပကံပြားကြီးကြီးမှလုံလင်းပူကောင်းပါတယ်ပေါက်ကအနှဲငယ်လေးဖြစ်တဲ့အတွက်ပကံလုံးလေးမှလုံပြီးတော့တခုနဲ့တခုထိသွားပြီးတော့ကတ်တတ်ပါတယ်အချိန်ညာရင်ခွာပေးပါစီမြတ်တုပ်ပေးပါတကယ်ကျွမ်းကျင်တဲ့လူတွေဆိုရင်ဒီအစ်စ်မှာဒီလိုကန်ဒီလေးလေးဟမ်မိတ်ကန်ဒီလေးတွေလုပ်တဲ့ဒီဇိုင်းမျိုးဒက်ကိုရေးရှင်းမျိုးလေးတွေလုပ်လို့ရပါတယ်အဲဒီနေရာမှာပေါက်ပြောပြချင်တာကကစီနဲ့ဘာလို့ထည့်ရတဲ့အကြောင်းရင်းမှာကစီနဲ့ထဲမှာဒါဒီလိုမျိုးဖြော့ဖြော့လေးဖြစ်ပြီးတော့ပုံလိုချင်တဲ့ပုံကိုတွင်းလို့ရပါတယ်။အကြာကြီးပဲဂျိုးလိုက်မယ်ဆိုရင်ဆက်ထောက်ဆက်ထောက်နဲ့လိုချင်တဲ့ပုံကိုတွင်းလို့မရပါဘူးရှင်။အခုဒီတကြားလုံးလေးရောခုနလှုပ်ထားတဲ့ lollipop လေးရောကိုခဏလောက်အေးခံပေးရပါမယ်။တကြားလုံးလေးတွေကိုအေးခံထားချင်ဒီပပေါ့တို့လှုပ်ခဲ့တဲ့ဒဲအိုးတွေကတ်ပြီးရောမာနေပြီးရောပြန်ခွာလို့မရဆေးလို့မရရဖြစ်နေမှာဆိုလို့အဲဒဲအိုးစီးနီးလေးပါပေါ့ပြောပြပါမယ်အဲဒီဒဲအိုးတွေကိုရေထည့်ပါမယ်ရေများထည့်ပေးပါထည့်ပြီးပြီးရောကိုယ်မှာကတ်နေတဲ့ဟာရဲ့အကုန်လုံးကိုဟိုရေနွေးနဲ့အပြန်ဖြောပေါ့နော်မီးဖွင့်ပြီးတော့ရေနွေးနဲ့ပြန်ဖြောပါတချို့ဆိုဒီလိုမျိုးပြန်ရပါတယ်ပြန်ရရင်လည်းဒီလိုမျိုးလုပြုတ်လုပ်သူတွေအမီးလို့ရတယ်စားလို့ရတယ်အဲအကြောင်းမလို့ပျော်နေတဲ့ဟာလေးတွေကိုရေထဲကိုပြန်ထည့်အေးခံလိုက်ပါအဲလှအောင်တော့ပုံဖော်နေနေတော့ပေါ့နော်နည်းနည်းပဲကြံတော့တာဆိုတော့ဒါမဲ့ဒါလေးလည်းစားလို့ရပါတယ်ဘဘောင်းလေးငငယ်တော့ကအဲ့လိုမျိုးကိုလည်းတရားလုံးအရန်လုတ်တက်ချင်တယ်လို့ပြောရင်အမအင်းကတရားတွေကစီနေတွေယူပြီးပေါ့အဲ့လိုမျိုးကလိပြီးဝိုင်းပေါ့မစေးတတ်တော့ရင်အဆူခံလို့အဲဒါမျိုးစေးတတ်အောင်လည်းပေါ့ပြောပြတာပါဒီလိုအားလုံးပြောဝင်သွားချိန်မှာစီလင်းအရန်လွယ်ကူနေပါပြီအေးခံထားတဲ့တရားလုံးလေးရလောက်ရှိပြီဆိုရင်ဒီလိုကတ်နေတဲ့တရားလေးကိုခွာပေးပါခွာပေးပြီးရောဒီအမှုံလေးကိုစုပ်တန်လေးနဲ့ခါပေးပါဒီလိုတရားမှုံလေးတွေခါပြီးသွားပြီဆိုရင်တရားလုံးပြောင်ပြောင်လေးဖြစ်ရှင်သေးတယ်ဆိုရင်တ िश ူးကိုရေစွတ်ပြီးရောဒီလိုမျိုးမှုံနေတာလေးတွေကိုသူ့ဒီနောက်ကြောကိုပေါ့နော်တုပ်ပေးပါခုနကလက်ဖြဲပုံဖော်ထားတဲ့တရားလုံးလေးတွေကလည်းအစင်သင်းဖြစ်နေပါပြီ။တစ်ခုနဲ့တစ်ခုလည်းမကတ်နေတော့ပါဘူး။ဒါလေးတွေလည်း
ลมเป็นลาบานิบาบีป้าราจูเชนได้มาจากอุสุเลยถ้าปูบีโอจีบีโอต้าปานิบาบาดาลีอาโรคุณานัวบาวโรอูมากะเคเรอาจารย์ลีบาดาลีเลสาลูกออกมาเลยอารมณ์ปีตัวบีสุเลนอตตอตอลีเลยอีตัวบีสุเลบาวโรบาวลุมิวบอตะบงลีย้ายฟีซูมาตินกุโกเลุเตลอลีปอลีสุบิดอปูบีรอเปียวเสียกาวมีไส้ฉีนูบอกาวมาเลยดาลีอาเลโกเลุเตแคนดี้ลีบอโฮมเมดแคนดี้กูโหลดได้ด้วยซีจาแล้วไม่ป่าวกูเท่จริงเนี่ยอันนั้นยาตาเลยเท่เลยยาได้จ้ามาอีด้วยเลยใส่ชาเลยป่ะเนาะจ้าลงเลยอ่ะดิโลจุยั่วไปแล้วดิโลยาตาเลยก้าวจีจีลีเนี่ยชูเชนลีป่ะฮาลงเลยใจเนี่ยตะจามาป่ะปีนี้กูว่ากูโหลดไปแล้วกูเยอะမျိုးเยอะกูอธิเยอะกูตังเงินนี่กูน่าสงสัยเลยยาบาร์เลยลูกปักกิ้งลีเดมาเทะลาลาลีจูเนชีไปบีโอน่าสงสัยเลยไล่ไปเลยเลยกงจ้าเลยตัดตาแฮมิพี่เลยด้วยตามูเลยชิบาร์เลยดีโลตะจาลงนี่โหรอลีลงเนบูลีเดแท้เป็ดปี้ตึงทาพี่รอโกใส่ได้จาเนี่ยเฉยแม้ผิดๆโกขาวมูเนี่ยเฉยแม้ผิดๆอต้องอยู่พี่รองงลงยาบาดอารมณ์แม้ป้าวลุปยาเดตะจาลงวิดีโอนี้โกใช้เนตัดเดซอลิงป้าวเยป้าวเรซิปี้เพจเน YouTube Channel นี้โกไลค์แชร์แอนด์ซับสไครบ์ลิบิลุไปจาบาอูရှင်